မင်္ဂလာနေ့ရက်လေးဖြစ်ပါစေ။ဖျားသခင်ရဲ့ကွယ်ကဆောင်မချင်းတင်းနဲ့တင့်မိတာစုပေါ်မှာဆင်မြဲတက်ရောက်ပါစေ။လူတိုင်းခက်ခဲတယ်ပေါ့နော်။ဒီရာဒီဆိုရင်လူတိုင်းကျမတို့ခက်ခဲကြတယ်။ခက်ခဲအမျိုးမျိုးကြုံတွေ့ရတယ်။ဒါပေမဲ့ကျမတို့ယုံကြည်သူတွေအနေနဲ့ကောင်းကြီးဘလောက်ခံစားရလဲဆိုတော့စကြဝဠာတစ်ခုလုံးဟာဖန်ဆင်းရှင်ဖျားပေါ့နော်။ဖျားသခင်ရဲ့ဖန်ဆင်းထားတဲ့လက်ရာတွေဖြစ်တယ်။အဲ့ဒီမှာမှကျွန်တော်တို့လူသားတွေကအထူးပြုလုပ်ခြင်းခံရတဲ့သူပေါ့နော်ကျွန်တော်အားလုံးသိပေးတာဖြစ်တယ်အများကြီးမပြောတော့ဘူးဆိုတော့လူတွေမြောက်များစွာရှိတဲ့အထဲမှာကျွန်တော်ကိုဖန်ဆင်းတဲ့ဖခင်ကိုတီးခွင့်ရတာကျွန်တော်တို့ဘယ်တော့တောင်ကောင်းချီးခံစားခွင့်ရလဲပေါ့နော်ကျွန်တော်တို့ဖုန်းပြက်ရင်ဖုန်းပြင်ဆိုင်ရမှာသွားပြင်ရတယ်ထီးပြက်ရင်ထီးပြင်ဆိုင်မှာသွားပြင်ရတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဥပမာအထူးသဖြင့် iPhone နေဆိုရင် iPhone ပြတ်တယ်ဆိုရင် iPhone service ဒီမှာသွားပြီးတော့မှပြုတ်ပြင်ရတယ်တခြားဖုန်းပြင်တဲ့နေရာတွေထက်ပိုစိတ်ချရတယ်ဆိုပြီးတော့လေဆိုတော့ ठी ပြတ်တယ်ဆိုရင်ကျွန်တော်တို့ဖုန်းပြင်ဆိုင်မှာသွားမပြင်ဘူးဘာဖြစ်လို့လဲဆိုတော့ ठी ပြတ်ရင် ठी ပြင်သမားစီသွားရမယ်ဆိုတာသိလို့ဖြစ်တယ်ဆိုတော့ကျွန်တော်တို့လူသားတွေအဲမှာကျွန်တော်တို့ယုံကြည်သူတွေဘယ်လောက်ထိကောင်းကြီးခံစားရလဲဆိုတော့ကျမတို့ဘယ်ကနေလာတယ်ဆိုတာကောင်းကောင်းသိတယ်။ကျမတို့ကိုဖန်ဆင်းတဲ့ဖခင်ရှိတယ်ဆိုတာကျမတို့သိတယ်။ထို့ဖခင်သခင်နဲ့မိသားရဖွဲ့ခွင့်ရတယ်။ထို့ဖခင်သခင်ကိုကိုးကွယ်ခွင့်ရတယ်ဆိုတာဘယ်လောက်ကောင်းကြီးခံစားရတဲ့သူလဲပေါ့နော်။ဆိုတော့အကောင်းကြီးတွေကိုရည်တွက်ရင်းရည်တွက်ရင်းနဲ့မှကျမတို့ကဘယ်လိုပြောမလဲ။ကိုစဉ်းစားထားတာနဲ့ကိုလိုချင်တဲ့အချိန်မှာဖခင်ရဲ့အကောင်းကြီးဒါမှမဟုတ်ကိုရဲ့ဆုတောင်းချက်ချက်ချင်းအပြည့်မရတဲ့အခါမှာဆူတောင်းဖို့တောင်ပြင်းလာတတ်တယ်ဒါမှမဟုတ်ဖခင်တကယ်ရောရှိလို့လားပေါ့တခြားတခါတလေကျမတို့အဲ့လိုမျိုးတွေးမိတဲ့အချိန်တွေရှိတတ်တယ်ပြီးအခုရာသီဆွင်ပို့ဆိုးရဲပေဖခင်မမကယ်နိုင်ပါဘူးပေါ့နော်အများကြီးကျမတို့တွေးတာတွေရှိတယ်ဆိုတော့ဖခင်နဲ့ဖခင်ကိုကျမတို့ဒီနေ့အထူးသဖြင့်ပေါ့နော်အတန်တရားမရှိကြဆိုနေဆိုပြီးကျမပြန်ပြီးတော့မှ remind လုပ်ပေးချင်တာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမ်းစာထဲမှာမောရှိတို့နဲ့အတူပါရှိခဲ့တဲ့ဖခင်ယောရှုကာလပ်တို့နဲ့အတူပါရှိခဲ့တဲ့ဖခင်အဲ့ဒီဖခင်ကတကယ်တန်တာရေဖခင်မဟုတ်ပါဘူးကျမ်းစာထဲမှာပဲရှိတာမဟုတ်ပါဘူးတကယ်ရှိတဲ့ဖခင်ပါမောရှိတို့ကိုကြွယ်ကားခဲ့တဲ့ဖခင်ယောရှုတို့ကာလစ်တို့နဲ့အတူပါရှိတဲ့ဖခင်ဒီနေ့ကျမတို့ကိုးကွယ်တဲ့ဖခင်ပါပဲဒီနေ့ကျမတို့ဖခင်သခင်ကိုစက်ပြီးယုံကြည်ဖို့ပဲရွေးချယ်ရအောင်ယုံကြည်ခြင်းဆိုတဲ့အခါမှာဘာလို့ကျမနားလည်ထားလဲဆိုတော့ယုံကြည်တယ်ဆိုတဲ့အခါမှာမဖြစ်သေးတဲ့အရာမမြင်သေးတဲ့အရာကိုကျမတို့ယုံကြည်တာဖြစ်တယ်ပြီးခဲ့တဲ့အရာတွေကဟုတ်တယ်တက်တည်ရှိခဲ့တယ်ဆိုတော့ယုံကြည်တယ်ဆိုတော့ကဒါတမယိုးကြပဲဒါပေမဲ့စစ်မှန်တဲ့ယုံကြည်ခြင်းဆိုတဲ့အခါမှာမဖြစ်သေးတဲ့အရာမမြင်သေးတဲ့အရာကိုအကျဉ်းစားထဲမှာလည်းရှိရဲဆိုတော့အားလုံးယုံကြည်သူတွေကကျမတို့ယုံကြည်သူတွေရဲ့အာသာချက်ကပါလေအကုန်လုံးသိတယ်မလိုက်နိုင်တာပဲရှိတာဖြစ်တဲ့အတွက်ကျွန်မအသေးစိတ်တော့မပြောတော့ဘူးဆိုတော့အလုံးသိပြီးသားအတိုင်းပဲယုံကြည်ခြင်းဆိုတာမမြင်သေးတဲ့အရာမျက်မှောက်ပြုခြင်းဖြစ်တယ်ပေါ့နော်တိမဆွဲလန်းခြင်းအကြောင်းဖြစ်တယ်အများကြီးကျွန်တော်ကျမ်းစာထဲမှာရှိတဲ့အတိုင်းပဲဒီနေ့ကျွန်မပို့ပြီးအနက်ဖွင့်ချင်တာကပါလဲဆိုတော့ယုံကြည်ခြင်းဆိုတာမမြင်သေးတဲ့အရာကိုပြောတာဖြစ်တာဖြစ်တဲ့အတွက်ဒီနေ့ယောရှုတို့ကာလပ်တို့နဲ့အတူပါရှိတဲ့ဖခင်မောရှေနဲ့အတူပါရှိခဲ့တဲ့ဖခင်ကအဲ့ဒီတမဟောင်းကျမ်းထဲမှာပဲကြံခဲ့တာမဟုတ်ဘဲနဲ့ဒီနေ့သင်နဲ့ကျွန်တော်ကိုးဝယ်တဲ့အသက်ရှင်တဲ့ဖခင်ဖြစ်တယ်။ဒါကြောင့်မို့လို့လက်ရှိမှာကျမတို့ရဲ့ဆူတောင်းတာလေးနားမညောင်းသေးတာလားမဖြစ်လာသေးတာလားဆက်ပြီးတော့မှဖခင်ကိုပဲကိုးဝယ်ရအောင်ဖခင်ကိုပဲကိုးစားရအောင်လို့ပေါ့နော်။ပြီးရင်နောက်တစ်ချက်ကျမဘာထပ်ပြောချင်လဲဆိုတော့ဖခင်ကကျမတို့ဆူတောင်းတဲ့အဖြေကိုပေးမှကိုးဝယ်မှပေးမှကျမတို့ဖခင်ကိုပြန်ကိုးဝယ်မှလားcalling to ရဲ့ဖခင်ဖြစ်တာကြောင့်မို့လို့ကျွန်တော်ကိုးကွယ်ရကျွန်မကိုးကွယ်သူကကောင်းကြီးတွေပေးပိုင်နိုင်တဲ့ဖခင်ဆက်ကြဝါတခုလုံးဖန်ဆင်းပိုင်သားတဲ့ဖခင်ဖြစ်တာကြောင့်မို့လို့ကိုးကွယ်တာလို့ကျွန်မတို့ပြောတတ်တယ်ဒါပေမဲ့ဒီနေ့ကျွန်မစိန်ခေါ်မှုတခုလုပ်ချင်တယ်အရာကပါလဲဆိုတော့ဖခင်ကောင်းကြီးပေးမှကိုးကွယ်မှာလားဖခင်ကကောင်းကြီးမပေးခဲ့ရင်ကောကိုးကွယ်နိုင်မှာလားဆိုတော့ဒန်ယေလနဲ့သူ့တငယ်ချင်းတွေအသက်တာမှာဆိုရင်နေဘုခာနေဇာမင်းကြီးကသူ့ရဲ့ရုပ်တုကိုကိုးကွယ်ဖို့ရန်အတွက်ပြောတဲ့အခါမှာသူတို့အနေနဲ့လူတွေရှိမှာပဲဒီတိုင်းကိုးကွယ်လိုက်မယ်ကွယ်ရမှာဖခင်ကိုပြန်တောင်းပန်လိုက်မယ်ဖခင်ကနှလုံးသားကြီးတဲ့ဖခင်ပဲဘာမှမဖြစ်ပါဘူးသူတို့ပြောလို့ရပါတယ်ဒါပေမဲ့သူတို့ကဘာပြောလဲဆိုတော့ကျွန်တော်တို့မကိုးကွယ်နိုင်ဘူးလို့ပြောတဲ့အခါမှာသင်တို့ကိုမိသေးချမယ်ချင်းတိတ်တွင်ထဲချမယ်ပြောတဲ့အခါမှာရတယ်အဲ့ဒီအရာတွေထဲကနေငါတို့ဖခင်ကကယ်နှုတ်နိုင်တဲ့ဖခင်ဖြစ်တယ်အေးတကယ်လို့မကယ်တင်နိုင်ရင်တောင်မှ
เนาะพญาก็เจนเราก็ไอ้แท้ก็นี่มาแก้ตินแค่ยินตองมาเจนเราพญาก็ไปโกกวนมั้ยไปพญาเยชิมามาเจมารู้อุมญุญบูเจนเราอุมญุญบูโหลပြောแค่ได้อะคามาบาบิโลนမြို့ကြီးတစ်ခုလုံးကအသက်ရှင်တဲ့ဘုရားကိုကိုးကွယ်ရမယ်ဆိုပြီးတော့မှဘာဘီလုံမင်းကြီးကိုယ်တိုင်ကပြောရတော့တဲ့အထိကြီးမားတဲ့နမိတ်လက္ခဏာမဖြစ်ဖူးတဲ့နမိတ်လက္ခဏာတွေမြင်တွေ့ရတာဖြစ်တယ်။ဒါကြောင့်မို့လို့ဒီနေ့တင်တဲ့ကျွန်တော်အတွက်ကျမတို့တိုင်းနိုင်ငံအတွက်စစ်ပြီးတော့မှယုံကြည်ခြင်းနဲ့ကိုးစားရအောင်ကိုးကွယ်ရအောင်တကယ်လို့ကျမတို့တောင်းတဲ့ဆုတွေမပေးရင်လည်းဘုရားကိုကျမတို့ကိုးကွယ်ဖို့ရန်အတွက်ရွေးချယ်ရအောင်လို့ကျမအားပေးတိုက်တွန်းခြင်းနဲ့ကျမတို့ကိုးကွယ်တဲ့ဘုရားကျမတို့ကိုးကွယ်မှဘုန်းကြီးမြတ်တာမဟုတ်ဘဲနဲ့သူဟာဖရာဖြစ်တယ်ဘုံအာနုဘောနဲ့ဆံပေတော်မူသောဖရာထာဝရမြတ်စွာသောဖရာဖြစ်တာကြောင့်မို့လို့သူဟာကိုးကွယ်ထိုက်သောဖရာဖြစ်လို့ကျွန်တော်တို့ကိုးကွယ်ခြင်းဖြစ်တယ်ကျွန်တော်တို့တောင်းတဲ့ဆုတွေရသည်ဖြစ်စေမရသည်ဖြစ်စေသူရဲ့ရှေ့မှာတွန်းဝင်သောသုံးဆုများဖြစ်ကြပါစို့ဆိုပြီးတော့မှာပေါ့เนาะကျွန်မအနေငယ်အားပေးတိုက်တွန်းချင်ပါတယ်လို့ဆိုတော့အာကုန်းတော်ရှင်တပုံးနဲ့ပေါ့เนาะကုန်းတော်ချင်မှချင်ပါတယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောချိန်တိုင်းပင်ဖြစ်စေသောဖရာကျွန်တော်ကိုကိုယ်မလုံးနိုင်သောအရာများမတတ်နိုင်သောအရာများဖြစ်စေသောဖရာကောင်းချီးပေးပါစေ။